မွေးခြင်းက၄ယောက်ရှိပါတယ်ညီမတော့အငယ်ဆုံးပါအကြီးဆုံးကတော့အကိုပေါ့ကြားထဲမှာတော့အမ၂ယောက်ပေါ့အရှေ့ကတော့အငယ်ဆုံးပေါ့အားလုံးထဲမှာ၆ယောက်အဲ့လိုလည်းမဟုတ်ပါဘူးအားလုံးကလေလိုရုပ်ကမောင်တို့က၄ယောက်ဆိုရင်မတူတယောက်တယောက်စီမတူရအောင်သူကလာတော်တော်လည်းတူအေးအေးချမ်းချမ်းတူနေတတ်တယ်သူပျော့ပျော့ပဲသူကတော့အဲ့လိုမျိုးအစားလေးပုတ်တာတစ်ခုပေါ့နော်ဟုတ်ကဲ့ပါခုစားရောက်သွားပြီကျမရင်မကောင်းလို့ตื้อเงงๆเลียเนี่ยตัวที่อนุปัญญาโหวาทนาป่าเลยป่ะเนาะจ้างอ่ะไอ้สุ่งหีป่วยรอไรสู้ตัวนิดตายป่านี่จ้ะอนุปัญญาเนี่ยปัดเสร็จไปแล้วป่ะเนาะเป็นไหนเป็นไหนเป็นไหนสู้ล่ะกะล่ะกะล่ะกะตัวไอ้เงินเนี่ยตัววาทนาป่าป่ะเซรั่มพี่มาเว้ยเซรั่มอ่องพี่มาเว้ยที่อลุโลมาเลยสรแล้วตัวที่เซรั่มผีพี่ดาเนี่ยเลิกผิดแต่ป่ะเนาะที่เลิกกูชุบแท้ตาမျိုးไม่ရှိထုတ်ချက်တာမျိုးမရှိဘူးတင်းကျက်တာမျိုးမရှိဘူးဟိုမိဘတယောက်အနေနဲ့တော့သားသမီးကို guideline ပေးရမယ့်အရာအားလုံး guideline ပေးရပေါ့နော်ဟိုအများတန်းလဲဒါတွေ့တဲ့ဘယ်တော့တော့အတူတူဆိုတော့ကြတော့ဟိုအများတော့ပြောနေပေါ့နော်နောက်ကနေတော့ပြောပေးနေတယ်ဒါမလုံနဲ့ဒါလုံရင်ကောင်းတယ်ပေါ့အဲ့လိုမျိုးတော့အများပြောပေးရရှိတယ်အဲခုနကပြောပြီးပေါ့နည်းနည်းအဲ့လိုအဝတ်စားပိုင်းပေါ့အဲ့လိုလေးညှိရတာပဲရှိတယ်ဟိုကျန်တော့ဘာမှအဲ့လိုမျိုးချုပ်ချရလဲမရှိဘူးအဲဟိုအရင်တင်းကျက်တာမျိုးလည်းမရှိဘူး။ဟိုမသွားရဒီမသွားရလည်းဘာမှမလုပ်ဘူး။ကိုကလည်းဘဲမှမသွားတာခက်တယ်။အဲ့လိုသွားကြည့်ချင်တာ။အချင်းမှလည်းအဲ့လိုမျိုးပြောပြပြီးသားပေါ့။ဒါအရင်ကနေကအဲဒီအစဲတန်းမပြီးခင်ကနေကပေါ့နော်။အကုန်ပြောပြပြီးသား။ဟိုစဲတန်းပြီးမှဤစားထားရမယ်။အကုန်လုံးနိုင်ကြီးမှလည်း၃အောင်ရှိရဆိုတော့အကုန်၃အောင်လုံးဆုံးမထားတာစဲတန်းပြီးမှဤစားထားရမယ်။ဟိုအမရီရတော့မသိဘူးအမရီရတော့ထားချင်ထားမှာပေါ့နော်ဒါပေမဲ့သူတို့တော့တီးယူလေးနဲ့သူတို့ကြားရတာသူတို့ကကြောင်းနေတက်ကြွတက်တဲ့အချိန်မှာကိုကအခုမှဖြူနေစိမ့်မျက်ရှိနေရောကြောင်းအာသူတို့ကြောင်းတော့တိတ်မသိဘူးကိုကတော့ဆယ်နှစ်ပြီးသွားတဲ့အချိန်မှာလည်းဘာလို့လဲမသိဘူးရီးစားမထပြစ်ဘူးအဲ့တော့မမေကိုအဲ့လိုမျိုးခေါ်လာပြတာပြောပြတာလည်းတိတ်မရှိဘူးဟိုဒါပေမဲ့ကောင်လေးကတော့လိုက်ရင်တော့ရီးစားစားပြေးရင်တော့ပြောပြတာပေါ့နော်ဘသူကတော့လိုက်နေဘသူကတော့လိုက်ပြန်နှောက်ရက်နေရယ်ဝိုင်းမမီနဲ့တိုင်တာပေါ့နော်အဲ့လိုလေးပဲရှိပါတယ်ဘလိုမျိုးမှရယ်လို့တော့မရှိပါဘူးဒါပေမဲ့ဘလိုပေါ့နော်တမီးကဒီအနုပညာလို့လုပ်နေတယ်ဆိုတော့တမီးရဲ့လုပ်ငန်းပုံမှန်နားလဲပေးနိုင်တဲ့လူမျိုးပေါ့နော်နောက်တမီးလေးကိုတက်လုံးချစ်ခင်ပေးနိုင်တဲ့လူမျိုးပဲအန်တီကရေးချက်ချင်းတင်တာပေါ့ဒါရက်ဒီပါလေလောက်တယ်ဒါရက်လောက်တယ်ဆိုတော့အတီးဖြော်ရေးတောက်တာပေါ့နော်အဲဆိုရင်လဲအတူတူရှိနေရောဟဲ့ငါမေလဲဝေးချရမယ်ငါမေကိုလဲတိုက်ရမယ်ပေါ့အဲဆိုရင်ဟာကိုအတွက်ကောအမေအတွက်ကောဒါဖြော်ရေးပေါ့အဲ့လိုမျိုးမှားပြီးတော့မှအမေကိုအတိုက်ဖြစ်တယ်ကို exercise လုပ်နေချိန်ဆိုသူ့တတိရတယ်အမေကတော့အိမ်အလုပ်တွေနဲ့အလုပ်ရှုပ်နေကြတော့သူလာမလုပ်နိုင်လဲပေါ့အာ exercise လုပ်နေသူလဲအတူတူလာလုပ်ရင်ကောင်းပါလို့ဝေးချနေလေအခုအဲ့တော့ဘာဖြစ်ဖြစ်တတိရတယ်ဟိုကိုတငယ်ချင်းနေနေပေါ့အပြင်သွားရင်တော့မှအဲမမိမမဟုတ်ဘူးကိုမိသားစုကတတိယတာငါအစားကောင်းတောက်ကောင်းစားပြီးဟဲ့ငါရင်လည်းစားချင်မှာအမြင်နဲ့ပါဆယ်ဝယ်စားဖြစ်တယ်အဲ့ဒါတော့ဒါကိုအကျင့်အဲဟုတ်ကဲ့အခုညီမတို့ဒါညီမ page မှာလည်းမမိနဲ့ပုံလေးတင်ထားဆိုတော့အခုကြိုက်ကြတယ်ပြိတက်တဲ့သဘောကြကြတယ်ချစ်ပေးကြတယ်ဆိုတော့တကယ်ဝမ်းသာပါတယ်ဟိုညီမကလည်းအနုပညာအလုပ်တွေတိတက်ပိုကောင်းအောင်လုပ်သွားပါအောင်မယ်လို့ပြောချင်ပါတယ်ဟုတ်ကမင်းကလည်းပြောပြပါသမီးလေးကိုအားပေးတဲ့ပြည့်တက်တွေအများကြီးကျေးဇူးတင်ပါတယ်လို့ကျေးဇူးပါ